就多少哩？ဆက်ဖြည်းဖြည်းနဲ့မင်းငါ့ကိုစကားတစ်ခုခုပြောချင်မချင်းနဲ့ 不哩အားရလားနားထောင်ခြင်းရဲ့လား လောက်ကတော့ရှိတယ်အခုခဏလေးနားလို့နားလဲနားထောင်ချင်တယ်မင်းကောင်းမလေးအကြောင်းကလွယ်ငါ့ကိုချိန်တာပြော ဘိုးလေးကလည်းအဲ့ဒါပြောချင်လို့ဒီလိုလာပါဆိုဘိုးလေးကထိတ်ရပြောတော့ကျွန်တော်ဘာသွားပြောမလို့ဘိုးလေးအဲ့လိုလုပ်ရင်နောက်ကျွန်တော်ဆက်လေးမတိုက်တော့ဘူးနော် ဆက်လိုက်ကငါးစီကမင်းလာယူတာမဟုတ်လား ဩဆရာလာယူတာပဲဟိုမှာအစည်းလိုက်ဝယ်ထားပြီးသားကျွန်တော်ကောင်မလေးအကြောင်းပြောချင်လို့ဘိုးလေးရှိကိုဆက်လေးအကြောင်းပြပြီးလာတာ အားလုံးပဲမင်္ဂလာပါကျွန်တော်နေ့စဉ်တင်ဆက်နေတဲ့အုပ်ကြီးနဲ့ AC အစီအစဉ်ကိုဒီနေ့မှာခਿੱတနာပြီးတော့အပြောင်းလဲတစ်ခုရတတစ်ခုဒေါ်လန်ပြည်သူတွေရရှိရလေအောင်ကျွန်တော်တို့အုပ်ကြီးနဲ့ AC အစီအစဉ်အောက်မှာနေတိုင်းလိုညီငယ်တယောက်လာတောင်းဆိုနေတာရှိပါတယ်ဒါကတော့ကိုပြည်ကျော်အရင်တော့ YouTube channel တစ်ခုလုပ်တဲ့အချိန်မှာသူ့ channel မှာတင်ထားတဲ့ကျွန်တော်တို့ True Story တပုတ်ပေါ့နော်ကျွန်တော်တို့ဒေါ်လာရေးမှာပါဝင်နေတဲ့ရဲဘော်တယောက်လူငယ်တယောက်ကသူ့နှလုံးသားကိုစတီးပြီးတော့ဒေါ်လာရေးမှာပြည်သူတွေအားလုံးလွတ်မြောက်ဖို့အတွက်နေ့စဉ်နေ့တိုင်းဒေါ်လာရေးကိုပဲခေါင်းထဲထည့်ထားပြီးတော့နှလုံးသားရေးရအောင်ခဏမိထားရတဲ့ဖြစ်ရမှန်ဇလန်းလေးကိုတင်ဆက်ပေးပါမယ်ဒါကတော့ကျွန်တော်အုပ်ကြီးနဲ့ AC အစီအစဉ်မှာနေ့တိုင်းလာပြီးတော့ဒီညီလေးတယောက်ကလာတောင်းဆိုနေတာပေါ့နော်ဒီရုပ်ရှင်လေးကိုပြန်တင်ပေးပါကြည့်ကျင်တယ်ဆိုပြီးလာတောင်းဆိုနေတဲ့အတွက်လေးလေးစားစားတောင်းဆိုတဲ့အတွက်ကျွန်တော်ကလေးလေးစားစားပြန်လည်ပြီးတော့တင်ဆက်ပေးတဲ့ရုပ်ရှင်ဖြစ်ပါတယ်ကြိုက်ကူးထားတာကတော့ကျွန်တော်ဟာငါကောင်ရဲ့ညီငယ်ကိုပြည်ကျော်ကြိုက်ကူးထားတယ်အဓိကဆက်ဆောင်လာတာကိုကဲကဲဖြစ်ပါတယ်ဒေါ်လာရေးညီကိုမောင်နှမတွေဝိုင်းဝန်းပြီးတော့ကြိုက်ကူးထားတဲ့ငါကျင်နဲ့တယ်ဆိုတဲ့ဒေါ်လာရုပ်ရှင်ဇာတ်ကားလေးကိုလည်းဒေါ်လာပြည်သူတွေကြည့်ရှုပေးပါအောင်ခင်ဗျာဟာဟဲ့ရမိတ်ပဲတော့ ဘိုးလေးကြီးသွားမလို့ မင်းကောင်မလေးကြောင့်တော့ပြောမလားဘလို့ပါလဲကွာဘိုးလေးတော့ချမ်းသာပေးလိုက်တယ်သူကအေးစစ်စစ်နေနေတာမင်းကောင်မလေးကြောင့်လည်းပြောတာလေတစ်စက္ကန့်လုံးလည်းနှံ့နေ ဟုတ်ပါကွာငါမဆက်လိုက်သွားတောင်းမလို့ပါ မင်းကငါသိရနော် မသိလည်းပြီးတော့ကွာ ကွာဘိုးလေး မိတ် ပြထိုင်နေကွာပါလေဆက်လိုက်တလိုက်လာတောင်းတာ ဟောလေဟိုလူကလည်းဆက်လိုက်တစ်လိုက်ဒီလူကလည်းဆက်လိုက်တစ်လိုက်နဲ့ငါဒီမှာတစ်လိုက်ပဲရှိတာ 就多少哩？ ဆက်ဖြည်းဖြည်းနဲ့မင်းငါ့ကိုစကားတစ်ခုခုပြောချင်မချင်းနဲ့ 不哩အားရလားနားထောင်ခြင်းရဲ့လား လောက်ကတော့ရှိတယ်အခုခဏလေးနားလို့နားလဲနားထောင်ချင်တယ်မင်းကောင်းမလေးအကြောင်းကလွယ်ငါ့ကိုချိန်တာပြော ဘိုးလေးကလည်းအဲ့ဒါပြောချင်လို့ဒီလိုလာပါဆိုဘိုးလေးကထိတ်ရပြောတော့ကျွန်တော်ဘာသွားပြောမလို့ဘိုးလေးအဲ့လိုလုပ်ရင်နောက်ကျွန်တော်ဆက်လေးမတိုက်တော့ဘူးနော် ဆက်လိုက်ကငါးစီကမင်းလာယူတာမဟုတ်လား ဩဆရာလာယူတာပဲဟိုမှာအစည်းလိုက်ဝယ်ထားပြီးသားကျွန်တော်ကောင်မလေးအကြောင်းပြောချင်လို့ဘိုးလေးရှိကိုဆက်လေးအကြောင်းပြပြီးလာတာ မင်းကောင်းမလေးအကြောင်းကိုမင်းရှောက်ပြောနေတာတစ်စကန်းလုံးနဲ့နှံ့နေပြီကွာငါနားနဲ့လည်းမဆန့်တော့ဘူးတော်ပါတော့တပည့်ကြောင်လေးပြော ဘိုးလေးကလည်းကျွန်တော်အကြောင်းတစ်စကန်းလုံးလိုက်ပြောလူများပြောလို့သိတာလေကျွန်တော်ပြောရင်ပိုကောင်းတာဗောကျွန်တော်အကြောင်းပဲကျွန်တော်ရဲ့ခန္ဓာရဲ့ကျွန်တော်ရဲ့ရင်နှွမ်းပြစ်တွေပြောပြမှာဘိုးလေးကို ဩအဲ့ဒါမှပိုနားထောင်လို့ကောင်းပါ အဲ့ဒါကိုပြောတာဘိုးလေးကျွန်တော်ကောင်မလေးနဲ့ကျွန်တော်နဲ့ အာနာသိန်းတဲ့စိတ်မှာစကြိုက်တာမလား ဟုတ်ဘိုးလေးဘာလို့ထိတ်ကနေပိတ်ပြောနေတာတော့ဘိုးလေးကျွန်တော်ဆက်လက်မတိုက်ပဲနေတော့မှာနော် ငါတိပြီးသားကြီးအဲ့ဒါကြီးက ဘိုးလေး မင်းကောင်မလေးနဲ့မင်းနဲ့ဆန္ဒပြတဲ့အချိန်မှာစကြိုက်ကြတယ် ဘိုးလေးရဲ့ကျွန်တော်အကြောင်းလူများကြီးလိုက်ပြောတာလူများပြောတဲ့စကားပဲဘိုးလေးကြားရမှာဗော အေးလေ အခုကကာယကရှင်ကိုယ်တိုင်ပြောပြမှာကျွန်တော်ကောင်မလေးဘလောက်လှတဲ့အကြောင်းလဲကျွန်တော်ရဲ့ခန္ဓာချက်တွေကျွန်တော်ရဲ့နှလုံးသားတွေကဘလောက်ထိသူ့ရင်ခုန်ခဲ့ရတဲ့အကြောင်းတွေကိုပြောပြခြင်းတာ အဲ့ဒါဆိုပိုနားထောင်လို့ကောင်းတာ အဲ့ဒါဘိုးလေးပို့သဘောကျမှာလေ ပြောဟုတ်ပြီ ဒီလိုဘိုးလေးကကျွန်တော်ကောင်မလေးနဲ့ကျွန်တော်နဲ့ကြိုက်နေတာ3 နှစ် 3 မိုးရှိကျွန်တော်ဘက်က
ဟာရောမဟုတ်ဘူးလေမင်းကောင်မလေးနဲ့ဆိုလို့ရှိရင်မင်းအဲ့ဒါဆိုချစ်သူမဖြစ်ဘူးလေမင်းဘက်ကတစ်ဖက်သက်ကြိုက်တယ်ဆိုရင် ဩဘိုးလေးလာမယ်လေမလွန်းနဲ့လေစောက်အောင်ဘိုးလေးအဲ့လိုပြန်ပြန်ပြောကျွန်တော်နောက်ဆက်လေးမတိုက်ဘူးနော် ဟဲ့ငါတိုက်တာလို့ပြောနေအောင် ဟုတ်ပါပြီဘိုးလေး အဲ ဒီလိုဘိုးလေးကျွန်တော်ကပဲသူ့3နှစ်3မို့တစ်ဖက်သက်ကြိုက်ခဲ့အခုအာနာသိန်းတော့ကျွန်တော်တို့ဘန်ကားတွေကျွန်တော်တို့ရဲ့တပိတ်တွေဖြိုခွင်းခံအဲ့မှာကျွန်တော်ကရှေ့ဆုံးကနေဘိုင်းကာကြီးနဲ့ ဟေး ဘိုင်းကာကြီးနဲ့အဲ့နောက်မှာကျွန်တော်ကောင်မလေးကလည်းကျွန်တော်ကာကွယ်ပေးရသေးတယ် ဟာဒီထဲကောင်းပြီပါမင်း အဲ့လိုရှေ့ဆုံးကပြည့်တယ်ဟိုကောင်လေးကလည်းအဲ့ချိန်မှာဝီးဆိုပြီးတော့မျက်ရည်ယိုပုံကြီးကျွန်တော်ရှေ့တဲ့ကြာ ကြတော့ ပြန်ကောက်ပြက်လိုက်ဟုတ်ပါဘူး အော်မင်းပြက်လိုက်တာ ဘသူပြက်မှမသိဘူး အော်မင်းပြက်လိုက်တာမဟုတ်တာရှေ့တက်တဲ့ကိုကြတာ ကျွန်တော်ပြက်တာမဟုတ်ဘသူလည်းမသိဘူးပြက်တော့ပြက်လိုက်တယ်ဘူလေးက အဲ့ဒါဆိုရင် ဟာကျွန်တော်တို့အဖွဲ့တွေကလူတွေပေါ့ဘူလေးက အော်ဘသူဖြစ်ဖြစ် ဘသူပြက်အတူပဲလေ လူငယ်တွေအဲ အဲ့ဒါနဲ့ကျွန်တော်နေ့တိုင်းဆန္ဒပြကြတော့ဘူလေးက ဟေး ဆန္ဒပြတော့အနေနီးတော့တန်ရောစင်တွေဖြစ်သွားတာအဲ့မှာကောင်မလေးကကျွန်တော်အဖြေပြန်ပေးတာဖြေပြန်ပြီးတော့ချစ်သူဖြစ်သွားချစ်သူဖြစ်လဲဖြစ်ကောကျွန်တော်ကောင်မလေးနဲ့ကျွန်တော်နဲ့နေ့တိုင်းဆန္ဒတွေပြကြကျွန်တော်ကောင်မလေးကဘလောက်လှလဲဆိုဖြူဖြူတွဲတွဲချောချောလေးကနှာတန်လေးကလည်းစင်းလက်ကလေးဆိုကန်ရက်ဆရာတော့မရှိဘူးဘူလေးရဲ့ ဟုတ်ပါပြီဆက်ပြော အဲ့ဒါနဲ့ကျွန်တော်အဲ့မှာအဖြေပေးလိုက်တာအဖြေပေးလဲပေးပြီးရောဒါမဲ့ကျွန်တော်ကောင်မလေးကတော်လန်ကြီးကကျွန်တော်တက်စိတ်အားထက်တန် တော်လိုင်းမှာမင်းထက်စိတ်အားထက်တယ် ဟုတ်တယ် ဘာလို့မင်းအဲ့လိုပြောနိုင်လဲ ဟာဘာလို့ပြောနေမှာတော့ဆိုတော့ကျွန်တော်ကောင်မလေးကကျွန်တော်ဘလောက်ထိချစ်တယ်တော်လန်ကြီးဘလောက်တစ္ဆာရှိတယ်တော်လန်ကြီးကိုဘလောက်စိတ်အားထက်တန်လဲဆိုတာကျွန်တော်ကောင်မလေးအကြောင်းဘူးလေးကျွန်တော်ပြောပြဘူးလေးဆက်လိုက်ကြတာကိုရဲ့နင်းနေချင်းတဲ့ဆန္ဒထုတ်ပေါ်တဲ့သူတွေကိုသူတို့လည်းနဲ့အကုန်နဲ့ပြစ်တက်ရကြရင်နော်ဆန္ဒပြတာပြစ်တက်ရလောက်တဲ့အထိအပြစ်ကြီးလို့လားညီမတို့လူငယ်တွေမှာရောကိုလိုချင်တာကိုတောင်းဆိုခွင့်ရှိရမယ်မဟုတ်ဘူးလားပြည်သူကာကွယ်ရမယ်စစ်သားတွေကပြည်သူကိုပြင်တက်ရကြရင်နော်ဒီအနာယူလက်အောက်မှာညီမတို့မျိုးဆက်တဲ့လူငယ်တွေရဲ့ဘဝတွေဘယ်လောက်ထိပြည့်စုံအောင်မလဲမသိဘူးကိုရဲ့ ဒီကာလမှာညီမနဲ့ချစ်သူဖြစ်ဝင်ရောက်တော့ကိုပြောပါတယ်ဒါပေမဲ့လက်နက်မရှိတဲ့ပြည်သူလူထုနေ့စဉ်နဲ့မြတ်တက်ဖြတ်နေတာကိုလည်းခံစားညီမကိုတကူခွင့်တောင်းရရှိကိုလက်နက်ကင်လမ်းစဉ်ကိုရွေးချယ်တယ် ကိုတကယ်ပြောရလား ဟုတ်တယ်ကိုဒီနေ့ပဲတိုးရဲသွားတော့ ဝမ်းသာလိုက်တာကိုရင်ညီမသားယောက်ျားလေးတယောက်ဆိုရင်ဒီအာနာယူတွေကိုလက်နဲ့ကင်ပြီးတော့အခုလိုပဲတိုက်ချင်တာညီမရွေးချယ်ထားတဲ့အကိုကတိုင်းပြည်ပေါ်မှာဒီလောက်ထိပြည့်စက်မဲ့သူဆိုတာသိရတော့ညီမအကိုအတွက်ဂုဏ်ယူလိုက်တာ ဆိုင်မှာတင်းနေရှိတာနော်ရှိမောင်လည်းတင်းနေရှိတာ ဒါဆိုမင်းကောင်မလေးကမင်းကိုတော်တော်ချစ်တာပဲမင်းကိုတော်တော်ချစ်တဲ့ပြင်တော်လိုင်းပေါ်မှာလည်းသူတော်တော်စိတ်နှက်ထားတဲ့ပုံကြီးဟုတ်ဒါနဲ့သူနဲ့အဆက်တော်ရရတယ် လူတို့ဆက်တော့ရမှာလေဘူလေးကတင်တန်းအရင်တော့ကတော့ဖုန်းတွေပြောရတာပေါ့အခုတင်တန်းကာလဆိုတော့ဘူလေးတို့ပဲဖုန်းတွေသိမ်းတာပြီ အေးဟောင်မရိုင်းခိုင်လားကွာဖုန်းကမင်းတယောက်တည်းသိမ်းထားမှာမဟုတ်တာ
မင်းတို့တော်လိုင်းကြီးမှာစိတ်မနှစ်မှာဆိုလို့တင်တန်းကာလာမှာအကုန်လုံးစီကရဲဘော်တွေစီကအကုန်ဖုံးတွေသိမ်းထားတယ်ဟော စတာပါဘူလေးရဲ့ကျွန်တော်တို့ကတော်လန်ကြီးကအရေးကြီးပါတယ်ဘူလေး မင်းပြင်ပြီးရောဒါနဲ့မင်းကောင်မလေးနဲ့ဖုံးပြောခွင့်ရမယ်ဆိုမပြောချင်ဘူး ပြောချင်တာပါဘူလေးက အဲ့ဆိုငါဆက်လိုက်တာ ဟိုး လကားပြောတာမင်းကောင်မလေးနဲ့ဖုံးပြောချင်တယ်ဆိုလို့ရှိရင်ငါဖုံးခဏပေးသုံးမယ်ဒါမဲ့2မိနစ်လောက်ပဲပြောရမယ် ရတယ်ဘူလေး 2မိနစ်ပဲနော် ဟုတ်ကဲ့ဘူလေးက ပြီးစင်လေ စိတ်ချဘူလေး မေးစင်ပြေလား သူအိမ်အောင်ကြောက်ရတယ်ဘယ်တက်နိုင်မှာလဲဘူလေးကျွန်တော်တို့တော်လန်ကြီးတဲ့ဝင်လာပြီဆိုတော့ကျွန်တော်တို့မိသားစုတွေပေးဆက်ညီကောင်ဓမ္မတွေပေးဆက်ကျွန်တော်တို့ဘဝတွေပေးဆက်ထားကြတာပဲအဲ့ထဲမှာမင်းဘာပြန်လိုချင်လဲလို့မင်းကျွန်တော်သူ့ကိုပဲလိုချင်တယ်ဘူးလေးကျွန်တော်သူ့ကိုပဲရယူပိုင်ဆိုင်နေတယ်အဲ့ပါဘူးလေးဒါလည်းမဖြစ်နိုင်တော့ဘူးလေးကျွန်တော်တခုတော့ပူညီပါ ပြောလေငါတက်နိုင်တာဆိုပြင်ပြီး ကျွန်တော်ဘူးလေးဒါခဏတော့ငါ ပါမင်းပါလို့ ဘူးလေးထင်တယ်လို့မဟုတ်ပါဘူးကျွန်တော်အသက်နဲ့ခန္ဓာတော်လိုင်းအတွက်ပဲဖြစ်စေရမှာဘူးလေးဘူးလေးငှားမှသာငှားပါဘူး မသိကြလို့
ငါဘာလုပ်မလဲ အကူကရုပ်တရက်တော်ရဲသွားရမှာဆိုတော့ညီမကိုထိပေးလိုက်ကြလက်ဆောင်လည်းမရှိဘူးလေအဲ့ဒါကြောင့်မလို့ညီမတမွန်းထားတဲ့ညီမရဲ့လက်သေးလေးကိုဘွားအဖြစ်အကူနဲ့တူတူရှိအောင်လို့ညီမထိပေးလိုက်မလို့ပါ မမရဲ့ ဝင်းပြီးရဲ့ဒီဟုတ်တစ္ဆာရှိရှိစောင့်နေကြည့်ပေးပါ တစ္ဆာရှိရှိစောင့်